ဖြစ်ရိုးရဲ့ဆရာဒီမာစတာကြောင့်စိုက်ဖြောအရသာမျိုးလူတိုင်းဖြောနိုင်ပြီလေချိုးစိမ့်တဲ့ပုံမှန်နှမျိုးလုံးရနေပြီနော်ပြိတ္တာရောက်စီရောက်စီတိုင်းကတပြည့်ချင်းနဲ့ပြိတ္တာကများများလာတာပေါ့အဲ့တော့ပြိတ္တာမရှိလို့ရှိရင်လူပညာရှင်ဆိုတာရက်တိလို့မြပါဘူးပြိတ္တာကအရင်ရေးကြည့်ပါလေငါမျောနေပြီခင် ဂီတာနဲ့ပတ်သက်လာရင်လက်လာစံတင်မှုတွေအမြဲလုပ်တတ်တဲ့အဆိုတော်ထန်ကေးကသချင်းတူကိုဆက်လက်ဖန်တီးနေတယ်လို့ရက်ကူရေးတွေလည်းလုံနေပြီးအခုဆိုရင် piano တီးတတ်အောင်တင်ယူနေပါတယ်လက်ရှိမှာတော့ထွက်ရှိခဲ့ပြီးဖြစ်တဲ့အင်္ဂလိပ်သချင်းခွေကို promotion လုပ်ဖို့ပြင်ဆင်နေပါတယ်ထန်ကေးဟာအနုပညာဝမ်းစာပြေဝချင်တူပြီးပြီး piano တီးတင်ပြီးနောက်မှာလဲသူ့ရဲ့ရိုးရာဒူရီယာဖြစ်တဲ့ ချမ်းအိုးစီတီးတီးကိုလည်းဆက်ပြီးလိုက်လာသွားဖို့အစီအစဉ်ရှိနေပါတယ်။နောက်ပိုင်းမှာဘုရားခန်းနီးမှုတွေကအရာရောအရာရေးကြီးရတယ်ပြန်လို့ကတော့ဒီတသမားကြောင့်နေနဲ့တက်တက်နေလို့ကျွန်တော်တက်ဖြစ်တယ်ပြီးတော့ပီယာနိုတစ်လုံးလဲဝယ်ထားတယ်အခုအိမ်မှာတီးကျင်တယ်ပြီးလို့ရှိရင်တချင်းနေလဲဆက်ရေးမယ်ပေါ့။လေ့လာမှုအနေနဲ့တော့ကျွန်တော်ဥစ္စာပေါ့ချမ်းအိုးစီတွေမတီးတတ်သေးဘူး။ဥစ္စာတ
င်မယ်ဆရာဆရာရိုးရာရဲ့ပစ္စည်းတွေနဲ့ဒီတချင်းပြုတ်လောက်တာမျိုးကိုကျွန်တော်လုပ်ချင်ပါတယ်ဘာလို့လဲကိုယ့်ရဲ့ရိုးရာလည်းဖြစ်တာကြောင့်မို့လို့ဟုတ်ကဲ့ခံကြီးဟာပြုတ်တဲ့ပရိတ်သတ်ဆိုတာမရှိမဖြစ်အရာတူပါလို့လဲဆိုထားပါတယ်ဆိုတော့ကျွန်တော်တို့အမှုတင်ညာသမားတွေကအရှိမဖြစ်လိုအပ်တယ်ဟိုပြိတ္တတယ်မဟုတ်ဘူးမိသားစုကလည်းကိုယ်ကိုအားပေးဖို့လိုအပ်တယ်အကုန်းတငယ်ချင်းတွေလည်းကိုယ်ကိုအားပေးဖို့လိုအပ်တယ်ပြိတ္တအယောက်စီယောက်စီတိုင်းကတပြေးပြေးချင်းနဲ့ပြိတ္တကများများလာတာပေါ့အဲ့တော့ပြိတ္တမရှိလို့ရှိရင်လူပညာရှင်ဆိုတာရက်တည်လို့မရပါဘူးပြိတ္တကအရန်ရေးကြည့်ပါလေခါလီကြရင်ဘယ်လိုမျိုးပြိတ္တကဘယ်လိုကျေးဇူးတင်လို့တင်ရမှမသိတော့တဲ့အနေအထားဒီမှာကျွန်တော်ဖြစ်ဖို့ပါတော့ဟိုနည်းနည်းနေနေအားပေးရပြိတ္တတွေရှိတယ်အများကြီးအားပေးရပြိတ္တတွေရှိတယ်အဲ့လိုမျိုးပေါ့ပြိတ္တကတော့ကျွန်တော်တို့အရင်အရေးကြီးပါတယ်ပြိတ္တကတော့ပြိတ္တကကျွန်တော်ကတော့အရင်အရေးကြီးတဲ့အရာပါပဲပြိတ္တကိုပြုမဆိုင်မိလို့ဖြစ်တာပေါ့နော်အဲ့လိုမျိုးဖြစ်သွားရင်တောင်းပန်ပါရဲ့မနုပညာရှင်ဖြစ်တဲ့အတွက်မာနကြောင့်ကြီးလို့မရပါဘူးပြိတ္တအားလုံးကိုခင်မင်ပါတယ်ပြီးတော့ကျွန်တော်လည်းအားပေးပါဆက်ပြီးတော့အားပေးပါကျွန်တော်ရဲ့အဖေကိုလည်းအားပေးပါနန့်ချစ်ဒီနေ့ဖြစ်တဲ့အဖေကိုလည်းအားပေးပါလို့ပြောချင်ပါတယ်